ဘုရားဆောင်းသွားတာယောဂီတို့မိမိတို့လည်းဒီဒိဋ္ဌိပေါင်းနေလို့ရတော့ဘုရားဟန်လားဘုရားလာကြည့်လို့ရမလားမရဘူးဘယ်တော့ပြစုတောင်းလို့အာပေါအောင်တောင်းနေနေရပါလားမရပါဘူးအဲ့တော့ဘုမကေတိရှင်ဆိုတာမရှိဘူးကေတိရှင်ကတော့အဲ့ဒီအကြောင်းတရားကိုတက်အကြောင်းတရားကိုဖြတ်လိုက်ရင်တော့အကြောင်းမရှိရင်အကျိုးဖြစ်ပါဦးမလားဖြစ်တော့ခုတရားစခန်းဒီပေါ်မြတ်အလုံးလုံးလုံးတက်ဆိုတာချားဖြတ်နေတာလားဒီမှာဒိဋ္ဌိတက်နေတာလားဒိဋ္ဌိတက်နေတာတရားဘယ်မှာကတ်တယ်ခန္ဓာမှာကတ်တယ်ဒီမှာကတ်တယ်ခန္ဓာမှာကတ်တယ်လမ်းမြောက်လောက်ခန္ဓာကြီးမှာလည်းမကတ်ဘူးလားကတ်ပါပါအဲ့ထဲကနေပြီးတော့ပရမတ်ခန္ဓာလေးကြီးလိုက်တဲ့အခါကျတော့အာယတနာ၁၂ပါးဓာတ်ဆက်ရှိပါချုံလိုက်တော့ခန္ဓာ၅ပါးချုံလိုက်တော့ယုံနဲ့၂ပါးထပ်ချုံလိုက်တော့ဒုက္ခသစ္စာ၃ပါးထပ်ချုံနိုင်ပြီဆိုရင်တော့ဒုက္ခချုပ်ရနိဗ္ဗာန်ရောက်သွားပါပဲဟုတ်ကဲ့လားကဲချုံလိုက်ကြအောင်ဆိုတော့ငါချမ်းခန္ဓာလုံးရှူရမှာလားတနေရာမှာရှူရမှာလားတနေရာရန်တိုင်းတဲ့အခါကျမျက်စိမိတ်ဖွင့်ရှူမှာလားမျက်စိမိတ်ရှူမှာလားမလို့ရှူတာဒါနည်းခဏပြေးတတ်လိုက်ပေါ့နာကြာလေးလေးနဲ့ဘယ်နဲ့လဲဒီမှာရှူမှာပေါ့ရှူတာတနေရာလေးရှူရမှာကျဲနေရင်ချင့်ရင်ချင့်တော့ကျဲတယ်နော်ဏ္ဍာနာရှူရင်ရုပ်နေနံရုပ်ရှူလိုက်နာရှူလိုက်နာရှူလိုက်ရုပ်တဲ့ဆိုရင်ရုပ်နေမှုရုပ်နေနံကျဲနေပါပဲခန္ဓာ၅ပါးရှိမယ်ဆိုရင်လည်းဝေဒနာရှိတယ်စိတ်ရှိတယ်ရုပ်ရှိတယ်ခန္ဓာဆိုင်ရာလည်းဉာဏ်ရှိတယ်ဓမ္မရှိတယ်နဲ့ဟုတ်လားအဲ့လိုငါးတရားပြပြလင်းအောင်ရှိနေငါးတရားဗျာများနေကြသွားနေမှာပဲအရာနဲ့ပြောတော့လေနိအာယတနာလည်းပြောလေအာယတနာ၆ပါးလုံး၆ရှိနေတယ်၆တဏ္ဍမျက်စိပြီးလည်းမြည်နေနားပြီးလည်းနှာခေါင်းပြီးလည်းဟုတ်လားရှိနေတော့ဗျာများကြသွားမှာပဲဥထိလမထေကြီးကိုဖြစ်သွားမှာပေါ့ဟုတ်ကဲ့အာယတနာဆန္ဒပါဆိုရင်လားအစင်ရှိတယ်အတန်ရှိတယ်နားမပေါင်းနေတဲ့ဇနီးကြနေမှာဒါဆိုရင်လည်းဆက်ရှိပါလို့ဆန်းရှုနေကြနေမှာဒါကြောင့်မလို့တဏှာမှာအဖြေရှာရမယ်လို့မှတ်ထားတဏှာမှာဖြေရှာရပညာနဲ့ပညာနဲ့ရှိပါဘာနဲ့ရှိပါမလဲပညာနဲ့ရှိနေဆိုတာရုံတော်တော်ကောင်းဒီစဉ်းစားကြည့်ပါပင်လေပင်ကရေတွေကိုတစ်စက်ကလေးတဏှာလေးမှာရက်လိုက်တာနဲ့ဟုတ်ကဲမငံဘူးလားမှန်ပါဘူးအဲ့တစ်စက်လေးရက်လိုက်တာနဲ့ပင်ပင်လေးရေတွေငံတယ်လို့မဆုံးဖြတ်နိုင်ဘူးလားဆုံးဖြတ်နိုင်အပြင်းလုံးသွားရတယ်လားတဏှာလေးရထားလားတဏှာလေးဒီတဏှာအဖြစ်ရှားတာပညာဆိုတာပဲ။အဲကြောင့်၆ဌာနလေးဒီကတဏှာလေး၆ပေါက်ပိတ်ပြီးတပေါက်ဖွင့်ဟုတ်လား။အဲ့တော့ရမန္တနာလေးအကောင်းဆုံးတကယ်တဲ့၆ဌာနလေးကိုမြင်လို့သံယာသံယာတဏှာလေးကိုရှုတော့မယ်ဆိုရင်သံယာသံယာလေးတဏှာလေးမှာဒီပါကဲမျက်စိနားလေးခေါင်းလေးပဲတန်းပြီးတော့နှာခေါင်းမှာကာယမတလားအကြည်လေးမရှိဘူးလား။အဲ့ဒါလေးကိုဖတ်ထားမှဝါယောလေးကဝင်ရင်ထွက်ရင်မတိဘူးလား။တိပါတယ်။အဲ့ဒါလေးကိုမတိဘူးလား။တိပါတယ်။တိတာကနာတိတာကယုတ်တိတာကနာယန္တာလေးဒီခဏဒီဘောခွင့်မရပါအဲ့ဒီမှာစူးစူးဆိုင်ဆိုင်တမာဒီလေးဒီထူနောက်တာဇေမသောတာကောင်းနေအဲ့ဒီမှာနာဒီဝနာဒီပြားလေးပုစုပတ်ပဋိစ္စသမုပ္ပါဒီမှာဖြတ်မှဖြစ်တော့ပါနော်အဲ့ဒါဒီမှာနာဒီဝနာဒီပြားလေးမှာယောဂီတို့ကကာယမတနာအကြည်လေးမရှိဘူးလားရှိပါတယ်အမွေးနန္တမွေးတက်တဲ့ကြည့်ဦးပြောတာမဟုတ်ဘူးเนาะအဲ့ဒါကဂါဏအကြည့်လို့ခေါ်တယ်ခုပြောတာဒီကုလုံးမှာရှိနေတဲ့ကာယအကြည့်လေးတွေကနှာသီးဝလေးမှာထိရင်တိတတ်တဲ့တိလျာစိတ်ကလေးပေါ်စီတတ်တဲ့အကြည့်ကလေးရုပ်အကြည့်လေးဘာကြည့်လဲရုပ်ကြည့်ဒီကပွတ်ထားပါဆိုဖြတ်တယ်ဆိုတော့ဟောရုပ်တရားလေးလမ်းပြီးတော့မထိဘူးလားထိတယ်အလိုလိုထိတာလားဝင်ရင်းထွက်ချင်းအကြောင်းရင်းကြောင့်ထိတာလားဝင်ရင်းထွက်ချင်းအကြောင်းရင်းအန္တတော်ပတ္တတော်ကာယနိခါရောတဲ့ဟုတ်လားအဲ့လိုထိလိုက်တဲ့အတ္တမာဒီမှာကာယဆိုရင်အစုလေးပေါ့မအစုလေးဆိုတော့ခန္ဓာအစုလေးပါစုလေးလေခန္ဓာမတည်ဘူးလားတည်ပါဓမ္မလေးရှိတာမတည်ဘူးလားတည်တယ်ဆိုရင်ကတည်ခြင်းလို့တည်တာလားအဲ့ဒီမှာတတိဝိရိယနဲ့နှလုံးသွင်းလို့တည်တာလားတတိဝိရိယနဲ့နှလုံးသွင်းတတိဝိရိယနှလုံးသွင်းတာကသင်္ခါရသဘောလေးသင်္ခါရခန္ဓာလေးပဲတည်တာကဝิญဉာဏ်နဲ့ခန္ဓာအဲ့ကျတော့ဝิญဉာဏ်ဝင်နဲ့တည်ရင်တည်တယ်လို့မှတ်သားသဘောလေးမပါဘူးလားပါပါဩတင်ရခန္ဓာတိကမတက်ကိုဥပ္ပခါဝိရဏနဲ့ခံစားကမတက်လေးလည်းမပါဘူးလားပါပါဝိရဏခန္ဓာအမှန်တရားကောင်းနေအဲ့ဒါကြောင့်မလို့ဝေဒနာတိုင်အောင်ပေါ်တယ်ဒါကနာမ်ခန္ဓာ၄ပါးဒါကရုပ်ခန္ဓာပေါင်းလိုက်တော့ရုပ်နဲ့နာမ်ဘာနဲ့ပါလဲရုပ်နဲ့အဲ့ရုပ်နဲ့နာမ်တွေကိုမိမိတို့ကနေပြီးတော့ဒီမှာတမာတိမရှိဘူးဆိုသိပါမလားမသိပါဘူးယတမာတိမကင်၃ပါးတမာတိရှိလို့သိတာပေါ့တမာတိရှိအောင်လည်းတတိလေးထားလို့သိတာပေါ့အဲ့ဒါလေးကြိုးစားပွားနေလို့သိတာပေါ့ဟုတ်ကဲ့လားအဲ့တော့ကြိုးစားနေတာဒီမှာရုပ်တရားနာမ်တရားလေးပဲဆိုတော့ကဲငါထိတာဟုတ်သေးလားငါတိတာကဟုတ်သေးလားမဟုတ်ပါဘူး။ဘာပြုတ်နေလဲ?ဒိဋ္ဌိပြုတ်။ဘာပြုတ်နေတာလဲ?ဒိဋ္ဌိပြုတ်။ဒိဋ္ဌိပြုတ်နေတာ။အမိဒီထိသဘောကလေးကိုတိသဘောနေနဲ့။တမတမာတိရှိရှိတိနေတာဗျာ။တိတယ်တိတယ်ဆိုတာတခြားတယောက်ကလာတိတာမဟုတ်ဘူးနော်။တမာတိရှိလို့တိတာ။နာန်လေးကတိတာ။ဘာလေးကတိတာလဲ?နာန်လေးကတိ။နာန်လေးကတိ။တိဆိုကလေးကထိတာလေးနဲ့တိတာလေးကတည်းမြိုင်တဲ့ခန္ဓာ၅ပါး။
အဲ့တော့ဒီမှာသင်္ခါရခန္ဓာလေးဒီမှာတတိထဝရိယဆိုသင်္ခါရခန္ဓာလေးအဲ့ရှုတာတယောက်တိတာတယောက်မထင်နဲ့ဟုတ်လားအဲ့ဒီနန္ဒကလေးထဲမှာတမာတိရှိရှိလေးနဲ့တည်နေတာအဲ့နန္ဒကလေးထဲမှာညံကတ်လိုက်တာတိတာလေးကငါမဟုတ်ဘူးတိတာလေးကငါမဟုတ်ဘူးအတွေးမှန်မှန်လေးနဲ့အမြင်မှန်လေးနဲ့ကြည့်လိုက်တဲ့ခါကျတော့ဒီမှာတိတာရောတိတာရောရောကောင်းတော့ကောင်းနေပြတ်မနေဘူးလားပြတ်နေတယ်ပြက်ပြီးမနေဘူးလားပြက်နေပါလားပြက်နေတာကိုငါပြက်တာလားခန္ဓာပြက်တာလားခန္ဓာပြက်တာဒီနေရာလေးမှာရုပ်မှောင်တော်တော်ကောင်းနေနန္ဒတ်မှာညံတက်ပြီးတော့ရှုလိုက်တာအလွယ်ဆုံးလေးပဲအဲ့ဒီနန္ဒတ်မှာညံတက်ပြီးရှုလိုက်တဲ့အခါကျတော့ဒီနန်ကလေးကလည်းရှုရင်းရှုရင်းနဲ့အဲသူကတော့ကဲရှုရင်းနဲ့မပြက်ဘူးလားပြက်တယ်လားပြက်ပြက်ညက်ဖြစ်တာနန်လေးကိုချက်နေခန္ဓာ၅ပါးတပြိုင်နက်ဖြစ်တယ်ဟုတ်ကဲ့လားအာယတန်ဒီ12ပါးလုံးရှုမနေနဲ့ဘာနာ6ပါးလုံးမရှုနဲ့တနေရာလေးမှာအဲ့ဒီနေရာလေးမှာအီကောတော်မောကြံနေရောဒီကဖြစ်ပြဒီကရှုနာကမတ်ညံလေးတွေထုံပြလိုက်တာနော်ဘဂတိစ္ဆာကြီးတော်မှာညံညံလေးတွေဘဂတိစ္ဆာမက်ကေ10ပါးပဲဖွဲ့တာကျန်တာကအဲမဆိတ်ဒုပ29ပါးကမှာဖွဲ့လို့ရပါမလားဒီမှာလည်းညံလေးညံလေးပြောပြီးမဲ့နန်လေးနဲ့တွဲထားတာကိုသဘောပေါက်တာဟုတ်လားဒါကြောင့်မလို့အင်းတမာတိရှိတဲ့အတိနန်ကလေးပေါ်မှာဩညံလေးနဲ့တွဲရှုလိုက်လို့ထင်ရှားလာတဲ့ယုတ်တရားလေးကိုဖြစ်ပြတယ်လို့စတင်ပြီးတော့မြင်ရပါအဲ့ဒီယုတ်တရားလေးထိတာကိုငါထိတာမဟုတ်ဆိုတော့ဒီတိကအတိနဲ့မပြုတ်ဘူးလားပြတ်နေပါဖြစ်ပြီးပြတ်နေတာဆိုတော့အပွားနဲ့မပြုတ်ဘူးလားအတိကြည့်လိုက်တဲ့အခါကျဒီမှာထိပြတ်ထိပြတ်နေတာကဘာသစ္စာဒုက္ခသစ္စာအဲဒီမှာတခါတည်းချုပ်မှတ်နေတဲ့ဉာဏ်လေးကဘာသစ္စာမကသစ္စာအဋ္ဌိမကတ်နိုင်တော့သိသွားတာဘာသစ္စာသမုဒယသစ္စာအာဒီရလေသမုဒယသစ္စာဒိဋ္ဌိမဲမရှိရင်ဒိဋ္ဌိကြောင့်ဖြစ်မဲ့နောက်ခန္ဓာလေးအပေခန္ဓာလေးလာပါဦးမလားမလာပါဘူးအပေမခန္ဓာမလာတော့တာကနိရောဓသစ္စာအပေနိရောဓပေါ့အောင့်တန်တရာနိရောဓကိုခေါ်တယ်ဆရာတော်ကြီးကသုံးတာဟုတ်လားအဲ့ဒီကိမဒိဋ္ဌိအင်းဖြစ်ပြကဘာသစ္စာဒုက္ခသစ္စာဟောပြီးတဲ့ဉာဏ်ကမေတ္တာသစ္စာအယူမဒိဋ္ဌိသေးတာကဘူရိယသစ္စာဒိဋ္ဌိသုံးပါးရည်တည်တဲ့အဲ့တော့ဒိဋ္ဌိကြောင့်ဖြစ်မဲ့အပေခန္ဓာ၄ခြုံငင်းယုတ်သိမ်းသွားတာကနိရောဓသစ္စာသစ္စာဘယ်နှပါးဆိုင်မလဲ၄ပါးအဲ့ဒီတော့မိမိတို့ပြစ်ဆုံးပန်တဲ့ဒီမှာနံပါတ်1အကွက်နဲ့နံပါတ်3အကွက်ဒိဋ္ဌိတဏ္ဍဒိဋ္ဌိဘာနဲ့ဒိဋ္ဌိအုပ်ချုပ်တဲ့ကံနေမဆက်နိုင်အောင်လို့ပြစ်ဆုံးပန်အလေတက်တဲ့အဆက်ကလေးမှာဒီပြစ်ဆုံးပန်ရှားရတာဗျာယောဂန္တရာကနေပြစ်ဆုံးပန်အကျိုးလေးပေါ်မှာပစ္စုပန်အကြောင်းလေးမဆက်အောင်လို့မထက်အောင်လို့ဒီနေရာလေးကနေဉာဏ်လေးနဲ့မဖျက်ရဘူးလားဖျက်ရမှာလားဖျက်တဲ့အခါကျပစ္စုပန်ခန္ဓာဖြစ်ပြဘာသစ္စာဒုက္ခသစ္စာအင်းဖျက်တဲ့ဉာဏ်လေးကမေဃသစ္စာဩပြက်ပြီးသေးသွားတာကသမုဒယသစ္စာနောက်အပေခန္ဓာမဖြစ်တော့တာကနိရောဓသစ္စာသစ္စာဘယ်နှပါးခဲ့၄ပါးအင်းသစ္စာ၄ပါးခဲ့ကောင်းပါများအထောက်လုံးလုံးပါလို့ကဲပြောရင်ဖြင့်အချိန်ပြည့်လို့တော်ကြအောင်ဆိုသာဓုသာဓုသာဓုနမ